အားလုံးမင်္ဂလာပါအဲကျွန်တော်အခုရောက်ရှိနေရတော့လဲတဲ့စင်တာရှိမှာဖြစ်ပါတယ်ကျွန်တော်တို့အစီအစဉ်လေးကတော့ကျွန်တော်တို့ဒီမှာဂီတာတွေဘယ်သူတွေဘယ်လိုတီးရဲဆိုတဲ့ဟာလေးကိုကျွန်တော်တို့ရှာဖွေမှာဖြစ်ပါတယ်ရတမ်းမဲ့ဒီမဲ့ဆိုရင်တော့ကျွန်တော်တို့ငါးတောင်စုချင်းမြင်မှာဖြစ်ပါတယ်ဘန်းနေဆိုလိုတွေဒီနိုင်ပြီဆိုရင်တော့တောင်းရမှာဖြစ်ပါတယ်ဖင်ဂါစတိုင်ဆိုရင်တော့တော
dalam, di dalam. Di dalam. Di dalam. Jauh. ကျွန်တော်ဒီရက်တွေအဲဘန်ရဒန်လေးပဲဆိုရင်စီးပွားဝင်9000အဲ့ဒါစီးတဲ့ပိုင်းတောင်းတောင်းပဲစပီးနေတာပေါ့နော်အဲ့ဒါကျွန်တော်လိုက်ပြီးနေတာဟာကျေးဇူးပါဟာခင်ဗျာဒီရက်လာမသိဘူးအော်မတော်တခါရတယ်ရတယ်နည်းနည်းမှမှဒီရက်လေးရတယ်ကျွန်တော်ဒီနေ့ဒီပြရင်ကျွန်တော်ရဒန်ဒီပြရင်ကျွန်တော်အခုငါတော့ဘယ်လိုပြောလဲဆေးရောရတယ်ဒီရက်ကျွန်တော်ဒီခေါ်လိုက်ကျေးဇူးပါတယ်မင်္ဂလာပါဘ
be, aku tak kau biar be, aku tulis je, aku dah di jalan. Ah, nenek bawa be. Di mana betul kita di le? Mana di kau? Cepat, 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 Tolong gue, tim aku juga pak. Terima kasih. Tim aku kita tu jauh lah. Jauh lah. Okay. Aku baru ni dek. Kita betul tiga le tiga mac. Nenek lau tiga le tiga mac. Okay. Jadi kita pergi ni. Aku ni kalau rata di ni rata mo. Amamu pan pan tu solo lo di lo le ya. Rata mo. Rata mo lo. Rata tu jadi apa lo? Kau jengui ngah lau mo lo. Tim aku juga mo. Aku jadi nenek li. Tiga. TVM, OK. Red and Lee TVM, OK. Hey, cina ru leh senarai ni biro ku Tai City ni cina ku yau si ni ni aro iya kau mau main pelbara? Okay, sesuai aw ku di sini kita apa? Di sini kita apa? Cakap macam la. Ini ni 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 Rotan lau dulu, tidak sih lau, mesti jauh sih mainan lau dapat dia. Ya, uah, kain di mana tu yang sembilan? Kain di sini, sembilan. Tiga lah sih dia, alah alah siapa? Hello.
တင်ကတင်ကသားအလိုတကယ်ချင်းရှိရတယ်ပေါ့တစ်ခါပြန်ပြီးတော့အလိုနည်းလေးပေါ့ဟိုပါပေါ့ရတန်လေးနည်းနည်းလောက်ပဲရတန်လေးဒီလိုဒီလိုပေါ့ကော်လေးကင်ပြီးခတ်တယ်ပေါ့အာမရဘူးကွာဟိုစုစုပေးခြင်းလို့ဟုတ်ကဲ့စုပေးခြင်းလို့အဲဒီလိုရတန်ခတ်ပြမယ်ဆိုရင်ကိုတို့ကစုချင်းဝေး9000ပေါ့ဟုတ်ကဲ့လို့တတ်မှတ်တာအဲ့လိုမျိုးရမခတ်တတ်ဘူးခတ်တတ်ဘူးအကိုကဒီစမာကတာပါအဲဒီစမာကတာကိုသိလားမသိဘူးခင်ဗျာ။ဟောမသိဘူးကောနော်။အဲ့ဒါဆိုလည်းသိအောင်ပါနော်။အကိုကဒီစမာဂီတာပါ။အကိုကနည်းနည်း challenge လေးတစ်ခုလုပ်ချင်တာပါနော်။ဒီလေးကိုဖွဲ့ရမှာဂီတာခုတိတက်လေပေါ့။နည်းနည်းမတီးတယ်နည်းနည်းကိုတီးတယ်။အရင်ကအေးပါရောနည်းတော့ဘူးဒါတိတ်မတီးတယ်။မတီးတယ်လားခင်ဗျာ။ဟုတ်လား။ဟုတ်လား။ဟုတ်။ဟောโอเคကျေးဇူးပါ။ကျေးဇူးပါ။ဒီစမာဂီတာကိုသိလား။ဟောသိပါတယ်။ဟိုကျွန်တော်ဒီနေ့ကတော့ပေါ့နော် challenge လေးတစ်ခုလုပ်တာပါနော်။ဒီ return လေးတီးနိုင်ရင်ကျွန်တော်တို့ကငါတော့ဆူချမယ်။ bam solo တွေတီးလို့ရှိရင်ကျွန်တော်တောင်းပေါ့။အဲ finger sign ဆိုရင်တော့တောင်းပဲဆူချမှာပေါ့နော်။ဟုတ်။အဲ့တော့နီလေးရကူဗာလေးတီးပြန်ပါလေတီးငါဟွာမန်ဆန်လေးရတန်တီးပြန်ပါအဲ့ဒါအန်တီးပြန်ပါโอเคစမယ်နော်ဟုတ်အခုလိုတိပြပြရတယ်ကိုရောကျေးဇူးတင်ပါတယ်အဲ့ဒီတော့ကလည်းကိုရောဒီလိုမျိုးလေးစုချခြင်းနဲ့ပေါ့နော်ကျေးဇူးပါဒီဒီစမာဂီတာကိုလည်းဒီ Facebook မှာလည်းရှိရယ် YouTube မှာလည်းရှိရယ် Like and Follow ဟုတ်ဟုတ်ဟုတ်ပဲကျေးဇူးပါဟုတ်ပြီမင်္ဂလာပါကိုဟုတ်မင်္ဂလာပါဗျာဟုတ်ကဲ့ကျွန်တော်ဒီစမာဂီတာဆိုးပါပါပြိမယ်တော့တွေ့ဘူးရဲ့ဒီစမာဂီတာဆိုးဟောပြိမာတော့တွေ့ဘူးရဲ့ပေါ့နော်အခုပြိကော Like and Follow လုပ်တာအများရှိလားအာကြည့်လိုက်မယ်တစ်ချက်ဟုတ်ကဲ့ရပါတယ်ကိုဒီမလုပ်ရသေးဘူးဆိုလည်းကျွန်တော်တို့လုပ်ပေးပါဦးအဲအခုဂီတာတီးတာမသိဘူးဟုတ် never တော့ဒီတက်တယ် okay အဲ့ဒါဆိုရင်အဲ return တော့မကြမှာဘူးဟုတ် return တော့ရအဲ့ဒါဆိုရင်ကျွန်တော်တို့တစ်ချက်လောက်တိပြပေးလို့ရမလားကျွန်တော်တို့တိပြပြရွယ်ကျွန်တော်တို့ဘလို့မှမတင်နဲ့ကျွန်တော်တန်လေးစုချရပါတော့เนาะကျွန်တော်စုဝင်ကားတော့ပေးချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါဟုတ်ဟုတ်ကဲ့ပြန်တင်ပါတယ်မင်္ဂလာပါညီမဟုတ်မင်္ဂလာပါအကိုကဒီစမာဂီတာဆိုးပါပါဒီစမာဂီတာကိုတိလားဟုတ်ကြားဘူးရယ်ရှင်ကြားဘူးရယ်ပေါ့เนาะအဲ့တော့အကူကကြားပဲကြားဘူးရယ်ဆိုတော့အောက်ကြရင်တော့ကျွန်တော်တို့ကဒီ YouTube မှာလည်းရှိတယ် Facebook မှာလည်းရှိတယ်အဲ့တော့ like and share လေးတွေရော follower လုပ်ထားပေးဦးမော်နော်ဟုတ်ကဲ့ပါဟုတ်ကဲ့အခုအဲအခုမေးချင်တာပေါ့နော် challenge တစ်ခုလုပ်ချင်တာပေါ့ဟုတ်အဲ့တော့ညီမဂီတာတီးတယ်လားဟုတ်တီးတတ်တယ်ရှင်ဂီတာအမျိုးစားမှာပေါ့နော် rhythm တီးမှာလားဥမာပေါ့တခြားပါလေးတီးတယ်လေးတယ် finger style တီးတယ်လား finger style ကတော့အလိုလေ့ကျင့်ထားတဲ့လောက်ပဲရသေးတယ် rhythm မဲ့ပို့ရတယ်ဟုတ်တော့အခုတို့ challenge မှာ finger style တီးတဲ့ရင်အခုတို့တောင်းဝဲစုချင်းပြမှာပေါ့နော်တကယ်လို့ rhythm တီးမယ်ဆိုရင် rhythm ကတော့9000နဲ့စပေးမှာပေါ့နော်အညီမဗျာလေးပိုင်နိုင်တဲ့ဟာလေးပါလေးလှုပ်ချင်လဲပေါ့။ဒါလေးပြီးတယ်။ရတန်မဲတီးပါမယ်။ရတန်မဲတီးမယ်ပေါ့နော်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါအခုတော့အဲကျွန်တော်တို့ပါဝင်ပြည့်အတွက်လည်းကျေးဇူးတင်တယ်နောက်တစ်ခုကဒီလိုမျိုးကျွန်တော်တို့ဒီ return လေးတီးပြည့်အတွက်
အဲကျွန်တော်တို့ကစုချကျင်တာပေါ့နော်အဲကျွန်တော်စုဝင်ငါတော့အမဟိုစုချကျင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါပိတ်ကလေးကိုလည်းဒီ YouTube မှာလည်းရှိရပါတော့နောက်တစ်ခုကကျွန်တော်တို့ခွင်တောင်းနေတာအခုကျွန်တော်တို့ဒီဗီဒီယိုလေးကိုလည်းဒီပြန်ပြီးတော့ဒီ YouTube မှာတင်တာပဲဖြစ်တခုဆိုလို့ချင်းခွင့်ပြုပေးစေချင်ပါတယ်ဟုတ်ရပါတယ်ရှင်ပါ